ကောသလအိမ်မက်နဲ့ယနေ့ကဘာအပိုင်းနှစ်ဖြစ်ပေါ်လာမဲ့အခြေအနေကိုရှေးပြေးနမိတ်အနေနဲ့ကောသလမင်းကြီးကမြင်မဲ့ခဲ့တဲ့အိမ်မက်ပဲ950ဇတ်တော်မှာမဟာသုဘိနဇတ်ဆိုပြီးတော့ကောသလအိမ်မက်နဲ့ပတ်သက်ပြီးမှတ်တမ်းတင်ထားအဲ့ဒီမှတ်တမ်းတင်ထားတဲ့မဟာသုဘိနဇတ်အယမြတ်ဗုဒ္ဓရဲ့လက်ထက်မှာဒီအိမ်မက်ကိုကောသလမင်းကြီးမက်တာဟာပထမအဦးဆုံးမက်တယ်လို့ဆိုလို့မရဘူးဘုရားလောင်းဘုရားဖြစ်သူမရောက်ခင်ကလည်းပဲပါရဏသီမီမှာကာသီမင်းကြီးဟာအခုလိုပဲထတ်တူညီမြသောအိမ်မက်မျိုးတွေကိုမခဲ့ဘူးတဲ့ဆိုတာမဟာသုဘိနဇတ်950ဇတ်တရား89ဇတ်မြောက်မဟာသုဘိနဇတ်မှာဆိုတာလောကမှာဖြစ်ပေါ်လာမဲ့အခြေအနေတစ်ခုအရတစုံတစ်ယောက်သောပုဂ္ဂိုလ်မှာအကြောင်းတစ်ခုခုကြောင့်လောကကြီးမှာဖြစ်ပေါ်လာမဲ့အခြေအနေမျိုးတွေချုပ်တင်ပြီးတော့နမိတ်ပြတဲ့အနေနဲ့မက်လာတာမျိုးတွေဟာဖြစ်လေဖြစ်တာရှိတယ်အများနဲ့ဆိုင်တဲ့အိမ်မက်မျိုးတွေရှိသလိုမိမိကိုယ်တိုင်မက်သူကိုယ်တိုင်နဲ့သာသက်ဆိုင်တဲ့အိမ်မက်မျိုးတွေလည်းပဲရှိတယ်ပေါ့ကောသလမင်းကြီးအိမ်မက်မက်ထားတော့မက်သူကိုယ်တိုင်နဲ့သက်ဆိုင်မှုမရှိပဲနဲ့နောက်အနာဂတ်မှာလူလောကကြီးမှာဖြစ်ပေါ်လာနိုင်တဲ့အခြေအနေတွေကိုအတိတ်နမိတ်ပြတဲ့အနေနဲ့ကြိုတင်ပြီးတော့မက်တယ်လို့ဒီလိုဆိုဒါတွေကလည်းလောကမှာဖြစ်လိဖြစ်ထားရှိတဲ့အနေအထားမျိုးတွေပဲကိုယ့်ရဲ့အိမ်မက်အကြောင်းတွေကိုကိုယ်တိုင်ကမှတ်ထားတင်ထားခြင်းမရှိသည့်အတွက်ကြောင့်သာမသိကြတာဘုန်းကြီးတို့အမတ်တမဲ့မက်ခဲ့တဲ့အိမ်မက်ကလေးတွေအကြောင်းနည်းနည်းပြောပြရမယ်ဆိုရင်ပြန်ပြီးတော့ကိုယ့်ကိုယ်ပြန်လေးစဉ်းစားကြည့်ကြရတယ်တခါတုန်းကရဆွဲတွေဘာတွေနှစ်တွေတော့မမှတ်မိဘူးမက်ဖူးတဲ့အိမ်မက်ထဲမှာဘာတွေ့ရတော့ဆိုကျေပြတ်တဲ့ရေပြင်ကြီးမှာတစ်ပင်နေနဲ့အလွန်စိမ့်နဲ့တစ်ပင်နေပေါက်နေတဲ့တောတောင်ကလေးတွေဟာတောင်ကလေးတွေဟာရေပင်လေကြီးမှာမျောနေတယ်လို့ပဲရေပြင်ထဲမှာတောင်ကုန်းကလေးတွေအဲ့ဒါလို့ရေပြင်ကြီးတောင်ကုန်းကလေးတွေကြားမှာအိမ်မက်ထဲမှာကြုံတွေ့ခဲ့ရဘူးတဲ့အဲ့ဒီကြုံတွေ့ခဲ့ရတဲ့ဟာဘယ်မှာသွားပြီအဲ့ဒီအိမ်မက်နဲ့ထတ်တူညီမြသွားတွေ့ရတယ်လေလို့ဆိုလို့ရှင်ကောတောင်းတို့ဘိတ်တို့သွားတဲ့အခါကျအဲ့ဒီအိမ်မက်ထဲကပုံစံကလေးပဲဟုတ်ရေမျက်နှာပြင်ပေါ်မှာတောင်ကုန်းလေးတွေစိမ့်စိမ့်ညွညွနဲ့ဘေးကရေတွေဝိုင်းနေတဲ့အထဲမှာတောင်ကုန်းလေးတွေတွေ့တော့ဟောငါအိမ်မက်မဖူးတဲ့နေရာပါလားလို့စိတ်ထဲမှာဒီလိုဖြစ်တယ်ဒါကအများနဲ့သက်ဆိုင်မှုမရှိဘူးမက်သူနဲ့ကိုမက်သူကိုတိုင်နဲ့သာသက်ဆိုင်တာဖြစ်တယ်တခါတော့ကအိမ်မက်ထဲမှာသင်္ဘောကြီးစီးပြီးတော့သွားရသင်္ဘောကြီးကတော်တော်ကြီးတဲ့သင်္ဘောကြီးသွားတာလည်းဖြည်းဖြည်းလေးငိမ့်ငိမ့်လေးပဲလှုပ်ရှားမှုမရှိဘူးအဲ့ဒီငိမ့်ငိမ့်လေးသင်္ဘောကြီးစီးသွားတော့ကန်းကြီးတစ်ခုဖြတ်တန်းသွားတဲ့အခါမှာတစ်ပင်နေချာမှာဘုရားရုပ်ွားတော်ကြီးဟာဖွေးဖွေးနဲ့တစ်ပင်လောက်မြင်မာတဲ့ဘုရားရုပ်ွားတော်ကြီးဟာကမ်းခြေမှာရှိတာကိုအမှတ်မထင်တွေ့မြင်လိုက်ရတယ်ပေါ့အဲ့ဒီလိုတွေ့မြင်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီလိုရုပ်ွားတော်ကြီးနဲ့ရေမျက်နှာဖြင့်ဘယ်မှာသွားတရတော့ဆို1989ခုနှစ်ကတိရိလင်္ကာနေကရောက်သွားတော့အဲ့ဒီကိုလံဘူနီးနာကမြို့တစ်မြို့မှာအဲ့ဒီပုံစံလိုခက်ဆင်ဆင်
ဘုရားရွာတော်ကြီးကမတက်ရကိုတော်ကြီးရှင်မျက်နှာပြင်ကိုမျက်နှာမူပြီးတော့ဖူးတွေးလိုက်ရတော့အော်ငါအိမ်မထဲမှာဒါလေးမက်ထားတာပါလားလို့စိတ်ထဲမှာအဲ့ဒါလိုဖြစ်ဖူးတယ်ပေါ့နော်အဲ့ဒါလိုအနေထားလေးတွေဟာကိုယ့်ဟာကိုယ်အိမ်မက်ကိုမှတ်တမ်းတင်ထားမယ်ဆိုရင်ကျွတ်တင်ဖြစ်ပေါ်မှုလေးတွေဟာအနည်းငယ်ရှိနေတယ်ဆိုတာပါတိတာထင်ရှားတယ်ပေါ့အဲ့ဒါလိုတိတာရှင်ရှားမှုတွေ တခါတင်မောကြီးကအလွန်ငြိမ့်ပြီးတော့သွားမမသိငြိမ့်ငြိမ့်ကလေးဒီတင်မောကြီးကလှုပ်ရှားတာမရှိဘဲနဲ့ရွေ့ရွေ့လေးသွားပြီးတော့နော်တင်မောစီးနေရာမှမသိအောင်ငြိမ့်ငြိမ့်ကလေးသွားနေတာမနစ်တုန်းကပြီးခဲ့တဲ့မတ်လမှာဗမောကနေပြီးတော့ အဲ့ဒီလိုတင်မောကြီးနဲ့စုံစင်းလာတာကိုသွားပြီးတော့တတိယမိတယ်ပေါ့အဲ့ဒါလိုအိမ်မက်ထဲမှာကြုံတွေ့တာလေးတွေဟာအဲ့ဒီတင်မောကြီးကလည်းပဲဗမောကနေစုံစင်းလာတဲ့အခါမှာရှေးတုန်းကတင်မောတွေလိုမဟုတ်ဘဲနဲ့ရေမျက်နှာပြင်ကလည်းငြိမ်သက်တင်မောဆက်ကလည်းငြင်သာလို့ရွေ့ရွေ့ကလေးသွားနေတာစိတ်ထဲမှာ တုံခါမှုမရှိဘဲနဲ့ငြိမ်သက်တဲ့သင်္ဘောကြီးနဲ့ခီးသွားရတာဟာမနစ်ကပဲကြုံတွေ့ခဲ့ရတယ်ပေါ့ဒါကြောင့်မို့ကျွတ်တင်ပြီးတော့အိမ်မက်မက်တာလေးတွေဟာထပ်တူညီမြသဘောလေးတွေဆောင်းတာလေးတွေကိုတွေ့နိုင်တယ်လို့လူတိုင်းလူတိုင်းဟာမိမိတို့အိမ်မက်မက်တာလေးတွေကိုအမှတ်တမဲ့မနေဘဲနဲ့မှတ်တမ်းလေးတင်ထားကြည့်မယ်ဆိုရင်ဘုဗ္ဗနမိတ်ကြောင့်မက်တာလေးတွေဟာကျွတ်တင်ပြီးတော့ ဖြစ်ပေါ်နေတတ်တဲ့အနေထားမျိုးလေးတွေရှိတယ်ပေါ့။လောကကြီးမှာဖြစ်ပေါ်မဲ့အနေထားမျိုးမဟုတ်ပေမဲ့လို့ကိုယ်ထွေးခံစားရမဲ့အနေထားမျိုးလေးတွေအတွက်လဲကျွတ်တင်မက်တတ်တယ်ဆိုတာလေးတွေဟာလူတိုင်းမှာရှိတတ်တယ်။ဒါလေးတွေလဲကောသလမင်းအိမ်မက်မက်တာလို့မက်တတ်တာလေးတွေဟာရှိနေတယ်လို့။ဒီကနေ့ကောသလမင်းကြီးရဲ့ ရသော်ဗျာနဲ့ဆုံတွေ့ပြီသူ့ရဲ့အိမ်မက်အကြောင်းလေးကိုရှောက်ထားတဲ့အခါမှာနံပါတ်3အိမ်မက်ကိုသူကရှောက်ထားတယ်။ဗာရီသူမြင်မက်တုံဆိုတော့နွားမကြီးတွေဟာမွေးစားနွားမငယ်ကလေးတွေအခုပဲမွေးလာလို့ရက်နိုင်ငါးစားလေးနွားမငယ်လေးတွေ အဲ့ဒီမွေးစအမိနွားမကြီးကအဲ့ဒါလိုခုပဲမွေးခါစားလေးရှိတဲ့နွားမငယ်လေးရဲ့နွားမငယ်လေးဆိုတော့နွားမကြီးကရှစ်လက်နှစ်ဖက်ကိုဒူးလေးထောက်ပြီးတော့အလွန်သေးပြီးတော့မွေးခါစားလေးဖြစ်တဲ့မတ်တပ်ရက်ခါစားနွားမငယ်လေးရဲ့နို့ကိုစို့နေတာကိုသူကမြင်ရတယ်အိမ်မက်ထဲမှာသွားတွေ့တယ်ရှေ့ လက်နှစ်ဖက်ကိုဒူးထောက်ပြီးတော့အင်မတန်မှခေါင်းငုံပြီးအင်မတန်မှအရက်ကလေးနိမ့်နိမ့်လေးရှိတဲ့နွားမငယ်လေးမွေးစားနွားမငယ်လေးရဲ့နှုတ်ကိုစို့နေတာကိုသူသွားတွေ့ရတယ်တဲ့တတိယမြောက်အိမ်မက်မှာအရှင်ဘုရားဒီအိမ်မက်ကဘယ်လိုအကျိုးအပြစ်တွေဖြစ်လာနိုင်ပါသလဲလို့ယသော်ဘုရားကိုမေးတော့ယသော်ဘုရားကဒီအိမ်မက်ဟာ အခုချိန်တော့ဘာမှဖြစ်လာအောင်မဟုတ်သေးဘူး။နောက်နှစ်ပေါင်းများစွာကြားလာတဲ့အခါမှာလူလောကကြီးမှာကိုယ့်ရဲ့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုမလေးစားတဲ့အနေထားမျိုးတွေလူလောကမှာဖြစ်ပေါ်လာလိမ့်မယ်။စစ်တာပစာယိကဓမ္မဆိုတော့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုနော်ဝရဝုဒ္ဓိကုဏဝုဒ္ဓိဆိုလို အသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုရိုသေလေးစားမှုမရှိဘဲနဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုဂါရဝမထားတဲ့ခင်မျိုးဟာရောက်လာနိုင်တယ်။အသက်ကြီးတဲ့ပုဂ္ဂိုလ်ဆိုရိုသေလေးစားတတ်တဲ့ပုဂ္ဂိုလ်ပဲ။အသက်ကြီးုံနဲ့တင်မဲ့ငယ်တဲ့ပုဂ္ဂိုလ်တွေကလေးစားရတယ်ပေါ့။ဒါကြောင့်လဲသူဟာကိုယ်တဲ့အရင်မွေးတာဖြစ်တယ်။ကိုယ်တဲ့အရင်မွေးလို့လောကကြီးအကြောင်းကိုကိုယ်တဲ့ အသက်ရွယ်ကြီးမှတဲ့ပုဂ္ဂိုလ်ဝရဝုဒ္ဓိအနေနဲ့လေးစားရမှာပေါ့စစ်ထပစာယနာကမ္မလို့ခေါ်တယ်လောကလူရင်ကြီးတွေရဲ့အတိုင်းဝိုင်းမှာဆိုလို့ရှိရင်
ကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်ယုတ်တင်လေးစားမှုဟာတကယ်လူရင်ကြီးတွေလိုက်နာကျင့်သုံးနေရှိတာပေါ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအတောင်ဝိရဇာမြို့မှာအပြောဆိုခံခဲ့ရဘူးတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့အသက်ကတက်တော်ဟာ40ပတ်ဝန်းကျင်လောက်ပဲရှိသေးတယ်အသက်ရွယ်90ကျော်80ကိုယ်စေအဖိုးကြီးရွယ်ဖြစ်တဲ့ပြမနာတွေတွေ့တဲ့အခါမှာ ရသော်ဘုရားကဒီပြမနာကြီးတွေအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေကိုရိုသေလေးစားမှုမပြဘူးရိုသေလေးစားမှုမပြဘဲနေတာကိုဝိရဇာမျိုးကဥရိယဆိုတဲ့ပုံနာကြီးကစိတ်ထဲမှာမကျေနပ်ဘူးသူကသတင်းလဲကြိုတင်ကြားထားတယ်ဂေါရမဂေါရမယဟန်ဟာကိုယ့်ရဲ့အသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်ယောသေလေးစားမှုပြလိမ့်မရှိဘူးလူရဲ့ယဉ်ကျေးမှုတွေကိုမလိုက်နာဘူးလို့ဆိုတာဟုတ်သူတို့လောကမှာသိရှိထားတော့သူကိုယ်တိုင်မြတ်စွာဘုရားစီသွားတဲ့အခါသူ့ကိုအယုသေပေးတာမတွေ့ရအောင်အဲ့တော့အယုသေပေးတာမတွေ့ရတော့မြတ်စွာဘုရားနားလာပြီးတော့ပြောတယ်အနိကပ်ပြီးတော့သူကြားခဲ့တာတဲ့ခေါရမယဟန်ဟာ ကိုယ်တည်းကြီးတဲ့ပုဂ္ဂိုလ်ကိုမလေးစားဘူးအယုသေးသမှုမပြုတ်ဘူးခယူးကျိုးမဆိုးဘူးအဲ့ဒါလို့သူကြားခဲ့တယ်အခုတော့သူကိုယ်တိုင်လာတာသူ့ကိုခယူးကျိုးဆိုတာဒီမဟုတ်ဘူးဒီတိုင်းပဲပြိဋ္ဌာန်လိုက်မှာထိုင်ပြီးတော့နေတယ်အဲ့ဒါဟာကိုတွေ့ပဲကြားတဲ့သတင်းနဲ့ကိုတွေ့အဖြစ်ပြက်ဟာအလွန်မှန်ကန်နေတယ်အရှင်ဂေါရမအခုလို့လို့တာလူရင်ကြီးမှု ယောသေလေးစားမယ်ဆိုတော့ကာရဝဏိဗာနာတရားပြက်ပြားခြင်းပဲဖြစ်တယ်မြတ်စွာဘုရားကိုပြစ်တင်တာအဲ့လိုပြစ်တင်တော့မြတ်စွာဘုရားသခင်ကိုရောမြတ်ကဘာပြန်ပြောတော့ဆိုပုံနာတဲ့ငါအနေနဲ့ယောသေလေးစားမှုမပြုတ်ဘူးဆိုဒီမှာမှန်နေတဲ့ဘာကြောင့်လဲဆိုရင်ငါတဲ့အသက်ကြီးကျင်တော့ကြီးမယ်သီလငါတဲ့တာတဲ့ပုဂ္ဂိုလ်သမာဓိအရာငါးတဲ့တာတဲ့ပုဂ္ဂိုလ်ပညာအရာငါးတဲ့တာတဲ့ပုဂ္ဂိုလ်ငါကယုတ်သေးလေးစားလောက်အောင်သီလရှိတယ်သမာဓိရှိတယ်ပညာရှိတဲ့ပုဂ္ဂိုလ်လောကကြီးမှာလူလောကမပြောနဲ့နတ်တွေပြမတွေအတိုင်းဝိုင်းမှာတောင်ငါစီမှာမရှိဘူးတဲ့ခဏိမပြောနဲ့တဲ့လောကကြီးမှာငါလူဘဝနဲ့မွေးဖွားလာတဲ့အချိန်မှာတောင်လောကကြီးတစ်ခုလုံးကိုငါကြည့်လိုက်တဲ့အခါမှာ အလုံးကငါ့ကိုသာရက်စပက်ပေးနေကြတယ်ငါကပြန်ပြီးတော့သူတို့ကိုရက်စပက်ပေးရမယ်ယုတ်သေးလေးရစားမယ်ပုဂ္ဂိုလ်ဟာအဲ့ဒီတော့ကတည်းကမတွေ့ခဲ့ဘူးတဲ့အခုတရားသူတရားမြတ်ကိုတည်ပြီးတော့ဖရာဖြစ်သူရောက်တဲ့အချိန်မှာဘယ်မှာတွေ့မလဲအကြိမ်ရေးတာငါကလောကကျင့်ဖို့လိုက်ပြီးတော့တဝူတယောက်ကိုခရီးဥကျိုးဆိုလိုက်မယ်အယုတ်သေးပေးလိုက်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာငါရဲ့ယုတ်သေး
mau. Pelai thane de jai ne. Hobo gudia ha. Kayu nain zua mesi ulu surut. Tu ye. Nyasa pia ye. Yodhi leza mu. Yodhi pi mu gu. Kayu nain zua mesi ulu. Dira surut. Kayu nain ne yi chim si. Kene ke ma ve ji li. Ta ne fa. Dilo ni jai ya. Taga api go yodhi leza. Lubwa. Toto eri taga. Tata na bang wen biro. Jahan khan lai de kama. Tuga turo zin atuen ne. Turo zin no chendo ngame tila surago. Saudi lai de kajaro. Miba ga pyan biro yodhi leza mu piwa. Miba ye yodhi leza mu khan ya khan nai ne yichene shito. Eri khan yu nai ne yichene ha. Baale lo suen tila ba pshete. Tila jau yodhi khan nai ne dainar kushete. Dajamu miyatsa vyaale tila aya. Yare tare bogu, tamari iya, pienya iya, ture tare bogu, taloka lungu, chilai de kam, aloha ture ninja nira rapsite mo. Erajao yodhi leza mugu, mabi ulu, yasa vyaga, shimja. Egevi nga yodhi da mu piulai mesui, tuha kaundong piatwa nai laude, chini suri, chongdwe nai ne lu, tilo sura. Elu piulai de kam, chinna pu. Majelis lalu, saya sampaikan, saya jadi mewujudkan.
ยศสาวพี่ก็เสียนพี่เลยน้องส่งมาโลกาจีมาอิญมวยลูกจีสุลุษีเนี่ยหอบบีปกติลูกตาเดียวนี่เนี่ยงานน้องมามวยละมันเนี่ยตัวตัวเลยมันเดียวกูตีปีรอมวยพลาดอะไรกันกิริตาดีกูต้องไอพี่เอาจริงอะมวยละร่ารองงาชีสุ่มเลยเดี๋ยวสุดที่สั่งเลยว่ามันเดียวกูตีเช่นพี่ แล้วก็ที่มาไม่พอแล้วเราง่ามันง่าพระมาจงไหมจันเนปุกุริง่าเรื่องเงินนี่เลยที่อาทิตย์ที่อันนี้ประเดี๋ยวเราสิง่าเข้ามาหน้ามันตีจ้าอะไรเช่นนี้อาทิตย์นี้เนี่ยง่าชีสงเว็บเช่นเดียวที่ชูรังกันนี่เนี่ยสอบยาเสียนยาพระมาจงไม่รู้จีพีเอ็มสุรุษีแต่มาอาทิตย์นี้เนี่ยง่าพระมาจงไม่แล้วพระมาจงดีที่อาทิตย์ที่ชวนพี่เขาจ้าแล้วเช่นนี้ ถ้ามาไม่พอใจอาภิงาหาจีสงเชิดเดียวที่เราเชื่อใจอะไรเด็กข้ามาเวรจามาสีเดอุริยาปุณณียาเล็กขันบีโรเชิงกอร์มาก็จีสงเชิดบาบีเดสุบิพยากุโกเวสิกาเดปุระบันดาเวมเชคขันยุตวาระที่เราเชื่อในมิวริสิกเกตปอนะเอรอคุเลเวลโลกาจิมา จีเรปกุโยเดลิซายาเมสุเรจิโวทงดันเซนลายาที่จิโวทงดันเซนลาเรียตันนี้จารุษิปิปยาตัวไหนเนี่ยบ่โซโยปิปยาลาจีเรปกุริโอเลซามาทาวเอริลูพิลลาบิสุโลชินเนี่ยเอริเดียปิโอกเวตัวบิสุเรคามาเรน้องอนาคามาตรวารีฮาบาพิเลสุยเลซายาเม อเมริฟีรียาวขมารีคุกเข่าดูเรียร์ยาวขมารูเรียมันเปียวยาวกะทีสัตย์เทไลเตระเอ้อยาวขมายาวขมาฟีเนยาวขมาอเมย์บ่เนาะยาวขมาอูยาวขมาลูกคอยเนี่ยโดนเลยอุ้มยาวกะทีโดนเขาล่าฟูทมาเนาะยาวขมาอเมริฟีรีเอรี อเมริฟีรีเนี่ยยาวขมาอเมริฟีรีบ่มาลีซายาเมอันนี้ทารีเปียบยาตัวบีโร่ประตูมาปูมาทารีอันนี้ทามิวรีพิเศษเนาะเสด็จทับสายก็ดามาสุรามศิราบุเอเดลูเลวยนี่มะกาบุมาลีซายนี่มะกาบุปาพิลลาโรนโซลุงเอลุยเอบีบีปัญญาเรตินจารุปัญญาเรตับบีสิวาอุซารีชาไนเน อเมริกาพีรีเนี่ยปูบีโร่สิบห้าองศาเรียชาไนลาเรชาไนลาเรก็คอมมิวนิสต์ทาวบีโร่ก็ว่ากูชนะเจ้าว่าลาเรส่วนอเมริกาพีรีบอกมาปูบีโร่มาหมาลาเรตัวสาวนี้มีบารีอุปจิมบีเรมาบีจิมมาบีบุเนาะเอ้อมีบารีเจ้าขมารีเจ้าขมาอเมริกาพีรีฮะอันนี้เวจีลาเรก้าจารอ อากูยามสิโกโกไรเล่นโลกันสาดเอาในเงี้ยมสิไม่ใช่เรื่องข้าจารอกูด่ากูจะมีชอบหมอบีเป้าหนี้ชาเลยตุโรสัยได้เนี่ยอเมริกาสวีโรกัวเนี่ยวีโรอ้อสามมาเป็นไหนเนาะตาจะมีเปรอะไรเนี่ยจีนนั่นเนี่ยแต่ข้าเรื่องอ่ะลงเอเร่เน้นเส้นเล่ากันมันอะไรยังกูมีท่าสีบีโร พ่อหนี้ขี่ตัวเรื่องอ่ะด้วยกันเลยพี่เปียกคนนี้เลยกูเปียกบูดาเรบูดามามีเมียท้าใส่เด็กครับบูดาอยู่เนี่ยมาไทยนี่เลยตามีเนี่ยอ๋อตามีเนี่ยไทยนี่เรนี่อันเนี่ยพ่อหนี้เราจะท้าด้วยใส่เลยจานเนี่ยเรียนบ่าวเนี่ยเด็ดเลยเอริใช่ไหมแต่มีเราเด็กปกัวอเมริกาบาบิโอนี่ดูอเมริกาบาบิโอไล่เด็ดเราไม่จ้าอะไรผู้ แต่มีเหล่าเด็กปกัวตู้อเมริกาพาเบียร์ร้องโซ่ตอนลูกได้ตอนลูกสาวจูบสาวนี่ละมาพูดเลยลาวีรอชามเชนเนอร์อเมริกาตมีอับยอนี่เลยสกัดกูรังจ้าเกย์อะไรเนาะตอนลูกสาวจูบสาวนี่ละมาพูดเลยแล้วตอนดูเรนเนอร์ดูว่าเลยตอนลูกจูบดูเนี่ยพี่เราจ้าเกย์เลยอะไรมาพี่ท้าพูดอะไรคือว่าอ๋อชีวาลาอเมริกาพี่ยันยันด้วยเออ อเมริกาเด็กปกัวยิ่งยิ่งลิ้นนี่เด็กพี่มันพี่เขาเยอะเนาะยิ่งด้วยเออสองสองก็รอบารีพี่เขาจะเร็วมาดิวกระเราก็ทราบเช่นเดียวกันเนาะยาเอริมา
တော်လုံးစာကျုပ်စားနေတာမဟုတ်ဘူးတဲ့ရှားမရှိနဲ့တဲ့ဟောအဲ့ဒါနဲ့မိဘလုံးတဲ့ပုဂ္ဂိုလ်ကပါစံကလေးပိတ်ပြီးတော့စိတ်လေးကလေးတောက်ပြီးဒီတိုင်းထိုင်နေရှာပါမှမပြောတော့အဲ့ဒါမိသားကြီးထွက်သွားတော့သူတို့ကိုကြည့်ပြီးတော့အော်ဖြစ်မဖြစ်ရလေအမေဖေကိုပြန်ငေါက်နေတယ်အဲ့ဒါတော့ကိုယ်တိုင်တွေ့ခဲ့တဲ့ဟာပေါ့တခြားဒီမှာလည်းပဲဒါမျိုးတွေကအလားတူတွေရှိတယ် အဲ့လိုရိုသေလေးစားမှုတွေဟာကင်းမဲ့လာတတ်တယ်နောက်ပိုင်းကျတော့သာသမီလှုပ်ရှားကိုမိဘကမိစားနေရပြီဆိုရင်အဲ့ဒီမိဘဩဇာမရှိတော့သာသမီကကြီးဆိုးလာသူတို့ပေးခြင်းမပေးမဲ့သူစကားနားထောင်ရမယ်သူထားတဲ့နေရာနေရမယ်သူခိုင်းတာလုံးရမယ်ဆိုတဲ့အနေထားမျိုးတွေမိဘတွေကတနာစရာအခြေအနေမျိုးရောက်နေကြတာဟာလောကမှာရှိနေတယ်အမှန်ပဲရှိနေတတ်တယ်ပေါ့ အဲ့ဒီလိုအနေထားမျိုးတွေဟာစိတ်မကောင်းစရာဖြစ်လာငယ်စဉ်တောင်ကြီးကကြွေးမွေးဆောင်းရှောက်လာတဲ့ခြေစူးတွေကိုမထောက်မထားပဲနဲ့ကိုကလုံနိုင်ကိုင်းနိုင်အရွယ်ရောက်လာတဲ့အခါမိအိုဖအိုတွေကိုယခုလိုစူးစူးပူပူစူလိုက်ငေါလိုက်နဲ့ဆိုတဲ့အနေထားမျိုးတွေဟာအတော်ရင်နာစရာကောင်းတဲ့အနေထားလူရင်ကျေးမှုတွေဟာပြတ်ပြားလာတယ်လို့ဒီလိုဆိုတယ်အဲ့ဒီလိုပြတ်ပြားလာတော့မိအိုဖအိုတွေ ရောက်ကမအမေအိုအဖေအိုတွေဟာအားကိုးရမရှိဘူးကိုယ်ကိုယ်လည်းမစွမ်းဆောင်နိုင်တော့ဘူးမစွမ်းဆိုင်နိုင်တော့ဒါလေးသမီးလေးတွေချော့မော့မြေးကလေးတွေချော့လို့အဲ့ဒါလို့ချော့မော့ပြီးတော့သူတို့စိတ်ကျဉ်တတ်တဲ့အခါမှာစိတ်ကျဉ်တတ်အောင်လုပ်ပြီးတော့မိကိုပြီးတော့ကျွေးတာလေးနဲ့ကျဉ်တတ်ပြီးတော့နေရတဲ့အမေအိုအဖေအိုတွေလောကကြီးမှာရှိနေပြီပေါ့ဒီလိုဆိုတာ ဒါကြောင့်မလို့ထမရဲ့ဘိုးဘွားရဲ့ဒါတွေရောက်သွားကြတာတွေလည်းရှိတယ်ပေါ့နော်အဲ့ဒါလို့အဆင်ပြေတဲ့မိဘတွေရှိတယ်လို့အဆင်မပြေတဲ့မိဘတွေသာသမီတွေရဲ့အောင်ငေါက်တွေခံပြီးတော့အဆူပူတွေခံပြီးတော့ဒီလိုပဲငုံပြီးနေကြရတယ်မိအိုဖအိုတွေဟာလေလောကမှာတနာစရာအခြေအနေမျိုးတွေဖြစ်ပေါ်လာတယ်အဲ့တော့ဒီဥယေဟာတဖြည်းဖြည်းတိုးတက်လာနောက်ပိုင်းမှာကြီးတဲ့ပုဂ္ဂိုလ်ယူသည်လေးစားရမယ်ဆို
nari te chualu, chesu diago, matau tavene, meo pariu, o ngopi, ne dade, tasu, the misori, chung duit la ne kap, anagama, dilu chini muri, pipo la ne. Ero diaga, loga, ludari, lulonga, y te kulon to admit. Pamaji dread him, hofu. Nanganagama, dilu, ne tamurishi. America Nangan Dwaranga, Pama Babe, no, Pama Lumure Gabe, American Nangan Jao Dwabi, American Nangama Ji Dwabi, Chaja Ne Lilushi, American Light Wind Dwar. Pawanchin, Upane the Apisija, Pawanchin, Ponsani Wind Dwara Kajar, Amepe who no set at Dadar. No, Doja Lode, Dwaja and Dware, Amepe who no set. At a long leaving, a me if you you the Lisa data, no? The Dodger and Dome, Pianjane, Piame, a me if you go Ama, Pioame, so you do cogenelu collar, no? Viva Shade or Bado, the Lumus Dew, Baprin, Yaprin, a cochala, Edeluha Muri, Shido, the Gaji Diaga, Poinet Dreda shouted. The video decone deco video tamida maravia Kuma Pagombi needed so lad to be all. The video added why yawny be through Lucia alone at the video of Hamale Piolo Viano. Era de gay shout out, Jungia put a ball. Logajima, so you be a biala, we say, Chinidi, did I make it? Chinidi, did I make it? Yama mi dazu regabe, dilobe, miri piria, dazu, piano. Yama mute me do a blend look on it, couple idiot in a jab, you know. Pionian steak, piondor, bibari aro bedo, mala, malane, telephone ever said. Now jarro, through pionian in the piondor. Huh? Loga and she a piondor. Bibaro, tamyomyo, diloni jar. Edilu. Bivaria, Oza, Jabari, and Nate Hamurishi. Edilu, and Nate Hapchilla Mago Chibido.
โอ้นัวมาจีนี่ฮะเสียก็ดูลินน่ะแผ่ละกะลีดูตกพี่รอกะนี่มามวยกาซะนัวมาไงป้องซาลีเนี่ยโนสู้พี่รอเนี่ยได้สุดะอเนถาမျိုးฮะทีมเงินกวยฮะอนาคตมามีอุปภาวรีด้วยไม่ก้าวเนี่ยอดัยนิมิตตะคูဖြစ်ปอละแกได้ดิโลสู้ราบ่เนาะเอ้อล่ะမျိုးสู้โลดิ ငါညာနေပါဆိုလို့ရှိရင်မိဥဖအုပ်ခင်မဆိုင်နိုင်ကြတော့ဘူးစိုက်ချင်တောင်မှမဆိုင်နိုင်တဲ့အနေထားဖြစ်တော့ဘယ်ပို့တော့ဆိုနာစင်းဟုံးပို့တာနာစင်းဟုံးပို့တယ်နာစင်းဟုံးပို့ထားပြီးတော့အဲ့ဒါတော်သေးတဲ့သာသမီဆိုလို့ရှိရင်မိခင်ဖခင်သွားပြီးတော့ကြည့်တယ်ကြည့်ပြီးတော့အားပေးစကားလေးပါလေးပြောကြသေးတယ်အေးမိဘကိုမလေးစားတဲ့ပုဂ္ဂိုလ်တွေကြတော့အဲ့ဒီပို့ထားပြီးတော့ เนาะตะละณีโลแล้วไม่อยากพูนละณีโลแล้วไม่อยากพูไอ้ที่แท้มามีอุภะอูริอ่ะคอมเพลนเต็ดๆมีอุภะอูริဆိုလို့ရှင်ပြောစံကြားခဲ့တာအဲ့ဒီမှာဆေးနဲ့ငြိမ်အောင်ထိုးလိုက်တယ်လို့တောင်ကြားဘူးတဲ့အဲ့ဒါတိတ်ပြီးတော့ကွန်ပလိန်တက်ပြီးတော့လုတ်တဲ့မိอุภะတွေကိုနာစင်းဟုံးမှာစောင့်နေနတ်စမာတွေကဆေးကလေးထည့်ပေးလိုက်လို့ရှင်ငြိမ်သွားတာလေအဲ့ဒါငြိမ်ဆေးထိုးလိုက်တာနောက်ဆုံးမှာစန့်စန့်ကြီးဖြ
တတောင်ကြားခဲ့တယ်အမေရိကန်နေတုန်းကနော်အဲ့တော့လောကကြီးကမရှိဘူးလို့ပြောလို့မရဘူးဒါမျိုးတွေဖြစ်တယ်ဆိုတာမတမ်းမအဲ့တော့ကောသလမင်းကြီးအိမ်မက်မက်တာဒီကနေ့ခေတ်မှာဒါမျိုးတွေဖြစ်လာပြီလို့ဆိုတဲ့အတိတ်ပဲဂျာမနီနိုင်ငံသွားတော့မှဆိုရင်အဖိုးကြီးတွေအမေကြီးတွေချင်းကလေးဆွဲပြီးကိုယ့်ဘာကိုဈေးဝယ်နေရှာကြဈေးဝယ်နေကြတယ်သားသမီးတွေရှိတော့လဲသားသမီးတွေကမပြည့်စုံကြဘူးတချို့များဆိုလို့ရှိရင်ဈေးဝယ်သွားရင်လမ်းနေမဲ့လဲဆုံးသွားတဲ့ဟာတွေရှိတယ်ချို့လဲအိမ်မောင်းမာတယ်မဲ့ဘဝအဆုံးသတ်သွားကြတယ်နော်သားသမီးတွေကလုံးဝမကြည့်ကြတော့ဘူးအဲအဖိုးကြီးဖွားကြီးတယောက်ပဲ့သွားပြီဆိုလို့ရှိရင်ခွေးလေးတစ်ကောင်မွေးပြီးတော့ကျိုးကလေးနဲ့ခွေးလေးနဲ့အဖော်လုပ်ပြီးတော့သွားတာကိုလဲတွေ့ရဈေးသွားဝယ်တယ်ချင်းကလေးနဲ့အဲ့ဒါလို့လောကစားတော့ကြရတယ်အမေဖေတွေဟာဘဝမှာသားသမီးတွေကပြစ်ထားခဲ့တာတွေဒါမျိုးတွေတော်တော်များတယ်ပေါ့တချို့နိုင်ငံတွေမှာဆိုလို့ရှိရင်ဒီမိဘတွေကိုတော်တယ်ခေါ်သွားတော်တယ်ခေါ်သွားပြီးတော့အဲ့တော်တယ်မှာပဲကျိုးလေးတုပ်ပြီးတော့ထားပြစ်ခဲ့တယ်ညကြတော့ဝန်ပလွေတွေဘာတွေလာရင်အဲ့ဒါစားသွားတာအဲ့လိုတောင်းထားတယ်ဆိုတာမျိုးတွေကရှိလာတယ်ပေါ့ဒီလိုမီးဥဖားဦးတွေကိုမပြည့်စုံနိုင်တဲ့အခါကျတော့အဲ့လိုတောထဲမှာခေါ်သွားပြီးတော့ထပစ်ခဲတာပဲဒီလိုဇလန်းနေတောင်ရှိတယ်ပေါ့နော်အဲ့တော့လောကကြီးဟာဆုပ်ပြပြလာပြီဆိုလို့ရှိရင်တော့အင်တမရင်းနေရင်းနာစရာဖြစ်ပြမှုတွေဟာဖြစ်ပြလာနေအဲ့ဒါကိုသားသမီးတွေကဒီမိဘမီးဥဖားဦးတွေဟာသားသမီးတွေပေးတာလေးနဲ့ခြေနှက်ပြီးနွားမကြီးတွေဟာနွားမငယ်လေးပေါ့ဆာလေးရဲ့နှုတ်ကိုစိုးရတယ်လို့ပဲမိဘတွေဟာသားသမီးတွေခြေနှက်အောင်ချော့မော့ပြီးတော့သားသမီးတွေကတ်ရဆားရတဲ့ဘဝမျိုးအဲလိုကတ်ရဆားလို့ခြေခြေနဲ့နဲ့လက်ခံထားရင်ပဲဂျေဇုရှင်မကြီးတွေဂျေဇုတင်ရအောင်မှာပဲဂျေဇုရှင်ကြီးတွေဖြစ်အောင်မှာပဲအဲလိုမဟုတ်ပဲနဲ့ဝန်ပလွေစားကျွေးရင်တော့ဒုက္ခရောက်အောင်မှာပေါ့နော်ဘဝမှာအဲလိုတွေတောင်ဖြစ်ကြရတယ်ပေါ့ဒါဟာကောသလမင်းရဲ့ဒီတတိယမြောက်မြင်မဲ့တဲ့အိမ်မက်ရဲ့အကျိုးအပြည့်အနေနဲ့မြတ်စွာဘုရားဒီလိုဟောကြားခဲ့တာဖြစ်တယ်ပေါ့ဒီအိမ်မက်ကြောင့်သင်မင်းကြီးမှာဘာမှဘေးရန်အန္တရာယ်မဖြစ်ပါဘူးတဲ့။နောက်အနာဂတ်မှာဖြစ်ပေါ်လာမယ့်အခြေအနေတွေကိုကြွတင်ပြီးတော့မြင်မဲ့တာပဲဖြစ်တယ်။ဆိုပြီးတော့ကောသလမင်းကြီးကစတုထမြောက်အိမ်မက်ကိုမြတ်စွာဘုရားကိုရှောက်ကြတယ်ရှင်ပြားတဲ့နောက်အိမ်မက်တစ်ခုကတော့တပည့်တော်မက်တာဝန်ထမ်းနိုင်တဲ့ခွန်အားပလရှိပြီးတော့ဝန်တော့ဝန်ဘိုးကိုထမ်းနိုင်လောက်တဲ့အရွယ်ရောက်တဲ့လုံရတန်တန်နဲ့ပြည့်စုံတောင်တင်းခိုင်မာတဲ့နွားကြီးတွေရှိတယ်ဗျာတဲ့ဝန်ယုံနိုင်တဲ့နွားကြီးတွေအဲ့ဒီမှာအဲ့ဒီလိုဝန်ယုံနိုင်တဲ့နွားကြီးတွေကိုလေဒီတဘိုးမှာမကဘဲနဲ့
နွားပေါက်စလေးတွေကိုတဘိုးမှာကနွားကြီးတွေကိုဖြုတ်ပြဖြုတ်ပြပြီးတော့ဘာမှဝုံမယုံနိုင်တဲ့နွားပေါက်စလေးတွေကိုတဘိုးမှာကတယ်အဲ့ဒါလို့ကပြီးတော့ဟွန်တုတ်တွေတင်ပြီးတော့လှဲကိုယုံခိုင်းနေတယ်အဲ့လိုယုံခိုင်းတဲ့အခါမှာလှဲတွေကလုံးဝမရွေ့ဘူးတဲ့နွားလေးတွေကမသွားနိုင်ကြဘူးမယုံခံပြီးတော့နေကြတယ်ဟွန်တုတ်ကိုမဆောင်ရွက်နိုင်တဲ့အနေအထားမျိုးတွေ တပည့်တော်အိမ်မက်တဲ့မက်တဲ့လှဲကလည်းတပိန်တလိမ့်မှမလိမ့်မယ်နဲ့ဒီလိုနေတာသို့တော်လည်းပဲနွားကြီးတွေရှိရတဲ့နွားကြီးတွေဖယ်ပြစ်ပြီးနွားပေါက်စလေးကကတော့ကပြီးတော့လှဲနဲ့မောင်းတာကိုတပည့်တော်မြင်ခဲ့ရအဲ့ဒါဟာတပည့်တော်စရုပ်ထမြောက်မြင်မက်တဲ့အိမ်မက်ပါပဲအဲ့ဒီအိမ်မက်ရဲ့အကျိုးအပြစ်ကရောဘာဖြစ်နိုင်တော့ဆိုတော့မြတ်စွာဘုရားဒီအိမ်မက်ရဲ့အကျိုးအပြစ်ကဟာလည်းပဲတဲ့
ဒီကိုချင်းတရားကင်းမဲ့တဲ့တရားဓမ္မနဲ့အုပ်ဆိုးမှုမပြုတ်ကြတယ်မင်းဆိုးရာစာတွေလက်ထက်ရောက်လာလို့ရှင်ဒါမျိုးဟာဖြစ်လာနိုင်တယ်ပေါ့အေးနောင်ရောက်လာလို့ရှင်လူလောကထဲမှာတရားဥပဒေနဲ့အညီမင်းချင်းတရားတို့အဲ့ဒါလို့တရားဥပဒေနဲ့အညီအုပ်ဆိုးလို့မရှိတဲ့မင်းနေရဲ့လက်ထက်မှာဘာဖြစ်လာတော့ဆို မင်းမူတန်းတွေဟာတကယ်ပညာရှိပြီးအစဉ်လာကောင်းတယ်အစဉ်လာနဲ့ပြည့်စုံပြီးတော့မင်းမူတန်းသက်ရှိလျားတဲ့အသိပညာကျွယ်ဝတဲ့ဒီဆောင်ရွက်နိုင်စွမ်းရှိတဲ့အမတ်ကြီးတွေရာထူးမပေးဘူးတဲ့ရာထူးကဖြုတ်ပစ်တယ်ခန္ဓာကဝန်ဆန်းနိုင်တဲ့နွားတွေကိုတဘိုးကနေဖြုတ်ပစ်တယ်လို့ပဲအဲ့ဒါလို့တကယ်ကို ထမ်းဆောင်နိုင်တဲ့စွမ်းရည်တတ္တိရှိတဲ့မျိုးရိုးကောင်းတဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေကိုယာတူးမပေးဘူးတဲ့ဒါတွေမကဘူးတရားယုံနေမှာလည်းပဲဒီပညာရှိပြီးတော့တရားဥပဒေကျွမ်းကျင်တဲ့တကယ်တရားသူကြီးတွေကိုယာတူးခံထားခြင်းမပြုဘဲနဲ့ဥပဒေရေးရာကျွမ်းကျင်တဲ့လူတွေကိုမခံထားဘဲနဲ့ ဥပဒေမကျွမ်းကျင်တဲ့လူငယ်လူရွယ်တွေကိုယာထုခံထားကြတယ်တဲ့တရားယုံနေမှာအဲ့ဒါလို့ယာထုအပြောင်းလဲတွေလုပ်ပြီးတကယ်ပညာရှိတဲ့ပုဂ္ဂိုလ်တွေကိုမခံမဲနဲ့ထားတယ်အဲ့ဒါလို့ထားတော့ဘာတွေဖြစ်လာတော့ဆိုသူတို့ဟာမင်းမူတန်းနဲ့လှုပ်ဆောင်ရမယ့်ကိစ္စတွေကိုတင့်တော်တယ်မတင့်တော်ဘူးဆိုတာတွေဘာတစ်ခုမှမသိဘူးမသိတော့ အဲ့ဒီယာထုရဲ့တာဝန်ဝတ္တရားတွေကိုထမ်းဆောင်နိုင်ခြင်းမရှိကြဘူးတဲ့ခြေပြောင်းအောင်မထမ်းဆောင်နိုင်ကြဘူးအဲ့ဒါလို့မထမ်းဆောင်နိုင်တဲ့အခါကျတော့အဲ့ဒီအလုတ်ကိုသူတို့စွန့်ခွာနေကြတယ်စွန့်ခွာသွားကြတယ်အဲ့ဒီမှာအသက်ရွယ်ကြီးတဲ့ပညာရှိအမတ်ကြီးတွေဟာဘာဖြစ်လာတော့ယာထုမရတဲ့အခါကျတော့နော်ယာထုမရတဲ့အခါအလုတ်အကိုင်းမရှိတဲ့အခါကျတော့ဘာဖြစ်တော့ နော်အေးငါတို့ဘေးဖယ်ထားလိုက်ပြီငါတို့ဟာအပြင်ရောက်သွားပြီအဲငါတို့တဲ့အရာရောက်လာလူငယ်လူရွယ်တွေကငါတို့တဲ့အရာရောက်လာတယ်ဆိုပြီးသူတို့မှာတကယ်ကျွမ်းကျင်တော်လည်းပဲဘာမှဝင်ပြီးတော့မပြောကြတော့ဘူးသိပေမဲ့လို့သိတယ်သိတာကိုမပြောကြတော့ဘူးဝင်ရောက်ပြီးတော့မှားမှားယွင်းယွင်းနေလှုပ်ဆောင်ကုန်ကြတယ် လောက်ရမယ့်ကိစ္စတွေဟာအကုန်တလွဲတချို့တွေဖြစ်မှန်မှန်ကန်ကန်မဖြစ်တော့လုပ်ငန်းကိစ္စတွေဟာအောင်မြင်မှုမရှိဘူးတဲ့။ဒါပြေအုပ်ချုပ်တဲ့မင်းတွေရဲ့ဒီကိစ္စတွေဟာအောင်မြင်မှုမရတဲ့အခါကျတော့ဘာဖြစ်လဲ။မင်းတွေရဲ့လုပ်ငန်းကိန်းတာတွေဟာဆုပ်ယုပ်ပြပြားလာတယ်ပေါ့။လုပ်ငန်းတွေမအောင်မြင်တော့ဘူး။မအောင်မြင်လို့ဆုပ်ယုပ်ပြပြားမှုတွေဖြစ်ပေါ်လာခဲ့တယ်။ ဘယ်နေရာကြီးလိုက်ကြီးလိုက်တိုးတက်မှုမရှိဘဲနဲ့ဆုပ်ပြပြမှုတွေကြီးပဲဖြစ်လာဥပမာမယ်တကယ်တာဝန်ထမ်းဆောင်နိုင်တဲ့ယုံနိုင်တဲ့နွားကြီးတွေကိုဖြုတ်ပစ်ပြီးတော့တာဝန်ထမ်းဆောင်နိုင်တယ်မရှိတဲ့နွားငယ်ကလေးတွေကိုတဘိုးမှာကပ်ပြီးတော့ယုံခိုင်းတဲ့အခါမှာဘာမှဝန်တော့ဝန်ဖို့ကိုမယုံနိုင်တယ်လို့ပဲတဲ့
Erelu, Minzu Yaza, Kesaria, Alo, Pepia, so you be do tware. Now the chima, damn you, Pilan, eh? Doga ye so, Pepia Muri, Longan Kesari, Maumi Muria, Dilo, Chinni, Jump, Chipolan, eh? Dilo, a member chinja, the minima, Baba, and the Mishimu. Now, Anagama, Damuri, Pipolan, I guess. Dago, Swabido, Machina, Pitin, Yasabjang, Pishin. Erelu Pishin, Nodeka, Turu Sanga Pinsamamia, a medicu, John, do a shop yard. The video, Turu Sanga, you met at the Kuara of Yard. Count alone, Yinagong, the video, do it. Count alone, sir, Pazana Bauchimabo, no. Gown alone at me. A metema, two rusans and gown alone at me, you do it. Eddie gown alone at me. Hobegale, a sajuide, debegale, a sajuide. Gown alone, she do, debegong will let sajuide, hobegong will let sajuide. A sajuide, do what? Hobebezagale sare, debezagale sare. No. No, the ha. Go na qua, so I jawed qua, no. Minigone and a count alone qua. Count alone, so counsel of Pazapa bar in the assero. Debezaga lesare, whoeverzaga lesar, go out of the curve. Era, Turu Sansa, a metema. Count alone and Minigong. Hobega lejue, debega lejue, era, never salon sani out, be the mime de piane. That video, young Agumia, a mepet. Eddie, a mayor, a jubilee guy, or blue pillar, night motherless. Taleb ate it. Now come a good in the abjabiare. Minzo yazari, nangama, dee a jury, chibola, nine. Eh, now naga yaude come. Good in the abjabiare, my mare, Minzo yazaria. Dee. Good in the abjabian, eat it. Lol, eat it. Luri, Lolly, that Luri is a good and the other one machine that Lurigo, the Ayonima, can't hale me. Erelo, the Ayonima, can't hale a kama. A council, John Joe, through Namle Javure, Namlelo, the Aurigule, Peroma, Malaysa, Malaysa, when it, the Ayon time beetle. We need say a chare a kama. The you look back up beer unless you like to have. Then you come back up beat unless you like to have. Hobega let the sare, debega let sare. Hobega let you, debega let you. No? Erelu, Napega, Napega. De deapia in the ye. Lega nebido. Be them ya de zula soundigo. Sara are era muria, loga jima, pipwala lebe. Eri pipwala. Now anagama pipola. Bobido, Kisala, Nine, Erago, Swabido, Kuching up. A dainty piare, Nine, matching up, said he. They mean ye, let him, Pama, Mapsipu, they my lever de a match up. Hello, my beer, and ye, Pianizam, she who, Mapsipulu, Nasa Piaga, Dilu, Majare, Kajara, Dabsian Piare, Debido, Chalkum Yam met a McLeo, shall be as he eat it. Chakum yang met a megaro. Devido, bam ye nosey. Devido, let ye there car. Luo jito do it. Eri luo jito do it, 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 do Any tema Chile on she did Tadawari Rema, a young man's own look, so that me guida con. Eddie quajidema. No, jing a sombo. Eddie quajidema, jing a sombo, so we don't. Eddie me guigo. Sugar gene can't have it do jing a swing on lonely child. Joseph Honey Jana thought to it. Me guigo at a sugar net can baby though. Jing a song on lonely child. Erima, me guiale, no, found it a chum, meow beetle. Eddie, she go tego, pantanid, I'll do it. To do San Dambo.
mi gwe so de kaung a di shwe kwe ji de ma jin nge son ni da da go tbi do myin lai de phya myin ya de phya evidan ma thu san de ane tha de khu go tbi do twe ya a di aim mae go tbi do myin mat tha ba lo so lo yat sa phya ga da le be a khu a chu ta ya mu phye um ma mho de bu de di ha ga le now anaga ma a chu ta ya mu ri phye la nai de de ไอ้อโจตะหยอกหมู่นี่อ่ะบ่าร้องสวยน้องอนาคตยောက်ได้อาคามเตยธรรมะโหจินต้องหมู่ไม่ရှိเว้ยเนี่ยดีမျိုးยูไม่ก้าวเนี่ยงะตบ้าเม้นนี่ซะตะบี้อุชุบเลยมั้ยงะตบ้าเม้นซะล่ะบะยินမျိုးยูก็ลาได้หาไม่เข้าผู้บ่เลซ้าหลอกได้หาดิไม่เข้าผู้เนาะญาติมายาซวยเนี่ยมาရှိတယ်มุล่ะงะตบ้าซะล่ะงะตบ้าซะล่ะรอยเอฟแฟมิลี่ก็มวยละล่ะแล้วหมอผู้จ้าผอกพี่တော့ဝင်ရောက်လာတယ်မင်းမျိုးတွေပေါ့အဲ့ဒါလို့စားတယ်မှာတော့ဒီလိုဆိုတာဘာလို့ဆိုရင်အနာဂတိအဋ္ဌမိကဝိสาတိราศีราษาနောလို့ဝိสาတိราษาဆိုတာမျိုးယူမစစ်တဲ့အုတ်ချုပ်ရေးသမားတွေမျိုးယူမစစ်တဲ့လူတွေအဲ့ဒီမျိုးယူမစစ်တဲ့လူတွေကမျိုးယူကောင်းတဲ့ထမြက်တဲ့ဒီပုံကိုတွေကိုတို့ကတို့ပေါ်မှာလွှမ်းမိုးသွားမှာတို့မကြိုက်ဘူးနော်တို့ပေါ်မှာလွှမ်းမိုးလာမှာမကြိုက်ဘူးမျိုးရိုးကောင်းတဲ့မျိုးရိုးတန့်ပြီးတော့ပညာတတ်တဲ့ပုံကိုတွေနော်အထက်တန်းကြတဲ့ပုံကိုတွေပေါ်မှာမယုံဘူးမယုံသည့်အတွက်ကြောင့်တို့လိုမျိုးရိုးညံ့တဲ့ပုံကိုတွေကိုယာဓုပေးတယ်တဲ့အဲ့ဒါလိုယာဓုပေးတဲ့အခါမျိုးယိုးကောင်းတဲ့ပုံကိုယ်တွေဟာအလောက်ကိုင်းမရှိတဲ့အခါဆင်းရဲဒုက္ခရောက်လာကြတယ်နော်အေးမျိုးယိုးညံ့တဲ့လူတွေကခေါင်းဆောင်ဖြစ်လာတယ်မျိုးယိုးကောင်းတဲ့ပုံကိုယ်တွေကနောက်ဆုတ်သွားကြရတယ်အဲ့ဒီမှာမျိုးယိုးကောင်းတဲ့ပုံကိုယ်တွေဟာဘာလို့တုံးဆိုသူတို့ဘာမှမတတ်နိုင်တဲ့အခါကြတော့ဒီပုံကိုယ်တွေကိုအမိပြုပြီးတော့ဒုဒ္ဒတွေအသက်မွေးရမှာပဲလို့ဆိုပြီးတော့မျိုးယိုညံ့တဲ့ပုံကိုယ်တွေကိုသမီးဆက်ကြရတယ်ဒီလိုဖြစ်လာသမီးတွေဆက်ကြဒါရှိကဘယင်းတွေခဲ့မျိုးပေါ့သမီးဆက်တဲ့အခါသူတို့ကအဲ့ဒီမျိုးယိုကောင်းတဲ့မျိုးသမီးတွေဟာမျိုးယိုညံ့တဲ့အမျိုးသားတွေနဲ့ပေါင်းတင်ရတယ်အနေအထားမျိုးတွေကိုရောက်သွားတာအဲ့ဒါကိုတဲ့ဒီမျိုးယိုညံ့တဲ့လူတွေကရေခွေးပေါ့မျိုးရိုးညံ့တဲ့သရိုသမီးလေးတွေကရွှေခွက်ပေါ့အဲ့တော့အမတန်မှယုံညံ့တဲ့မျိုးခွေးကနေပြီးတော့ရွှေခွက်ထဲမှာကျင်ငယ်စွန့်ထဲ့တယ်ဆိုတာမျိုးတွေလောကကြီးမှာမျိုးရိုးကောင်းတဲ့ပုံကိုယ်တွေဟာအောက်တန်းကျသွားပြီးတော့မျိုးရိုးညံ့တာတွေကထက်တန်းရောက်လာတဲ့အနေထားမျိုးမျိုးရိုးကောင်းတဲ့ပုံကိုယ်တွေဟာမျိုးရိုးညံ့တဲ့ပုံကိုယ်တွေကိုရေချိုးပြီးတော့ဆက်တာရတဲ့အနေအထားမျိုးတွေဟာနောင်အခါမှာဖြစ်လာနိုင်တယ်လို့ဒီလိုအကြောင်းကိုရည်ညွှန်းပြီးတော့ဒီအိမ်မက်ဟာမက်လာတာဖြစ်တယ်ပေါ့တင်မင်းကြီးမှာဒီအိမ်မက်ကြောင့်ဘာမှဘေးအန္တရာယ်မဖြစ်ပါဘူးလို့ဒီလိုမြတ်စွာဘုရားကဖြေရှင်းတယ်ပေါ့ဟောနောက်တစ်ခါဆက်ပြီးတော့လျှောက်တယ်တပည့်တော်ခုနှစ်ခုမြောက်မက်တဲ့အိမ်မက်ကလေးကိုပြောပြရစေဦးဘုရားအဲ့တော့တပည့်တော်ဘာတွေ့တုံးဆိုသူကခုံလေးတစ်ခုံပေါ်မှာလူတယောက်ဟာထိုင်ပြီးတော့ကျိုးတွေကျစ်နေတယ်ဗျာကျိုးကျစ်နေတယ်အဲ့တော့ကျစ်ပြီးတဲ့အခါသူ့ခြေရင်းမှာချက်ထားတယ်အဲ့ဒါလို့ကျိုးကျစ်ပြီးတော့ခြေရင်းမှာကျစ်ထားတဲ့ကျိုးကိုအောက်ကိုတွဲလောင်းချတဲ့အခါမှာဘာဖြစ်တုံးဆိုသူထိုင်တဲ့ခုံအောက်မှာဝတ်နေတဲ့ဒီမြေခွေးမတစ်ကောင်ကအဲ့ဒီကျိုးကိုကြစ်ပြီးတော့အောက်ချလိုက်တဲ့ကျိုးစာလေးကိုအပေါ်ကလူကတော့ကြစ်နေတာပဲအောက်ကမြေခွေးကကြစ်ပြီးသားကျိုးတွေကိုကိုက်ဖြတ်နေတယ်စားနေတယ်သူကြစ်ချလိုက်တဲ့ကျိုးတွေကိုအောက်ကနေပြီးတော့စားတယ်ကိုက်ဖြတ်ပစ်တယ်အဲ့ဒါကိုတပည့်တော်သွားမြင်တယ်ဗျာဒီလူကသာကြိုးကျစ်ပြီးတော့အောက်ကိုကြိုးစားလေးချပြီးတော့ပေါ်ဆက်ကျစ်နေတဲ့အချိန်မှာအောက်က
ကုန်းအောင်ကဝတ်နေတဲ့မြေခွေးမှာအကုန်ကြိုက်ပြီးတော့စားပြစ်နေတယ်။ကြစ်သမျှကျိုးတွေဟာအဲ့ဒီခွေးကြိုက်တာနဲ့အကုန်ပြတ်တတ်ပြီးတော့ထွက်ကုန်တယ်။အဲ့ဒါကိုတပြီးတော့မြင်မဲ့တယ်တဲ့။အဲ့ဒီအိမ်မဲရဲ့အကျိုးကတော့ဘာရှိတော့ဖျား။အေးဒါလည်းပဲခုချိန်မှာဖြစ်ပေါ်မဲ့အနေထားမဟုတ်ဘူးတဲ့။နောက်အနာဂတ်ကျတော့ဖြစ်ပေါ်လာလိမ့်။ဘာလို့ဆိုရင်ဒါအမျိုးသမီးတွေနဲ့
ဒီဆိုတော့ဘုန်းကြီးတော့ဖွဲ့ပြောပါမယ်အဲ့ဒီမှာအမျိုးသမီးလေးတွေဟာတဲ့ဘာဖြစ်လဲသူရာလောလာတဲ့အရက်တောက်တက်လာကြတယ်ဖီယာတွေတောက်တက်လာကြတယ်အလင်္ကာရလောလာလှကျင်ပကျင်လာတယ်ဝှစ်ချင်တဲ့သူများတို့စိတ်ရွှေပဲရည်စင်ကျင်တဲ့ရွှေတွေဝှစ်ချင်တဲ့နော်ဝှစ်ချင်စိတ်တွေများလာတယ်ဝိသိခာလောကလမ်းမောထွက်ချင်လာတယ် အမိသာလောလာကောင်းတာတွေစားကျင်လာတယ်အဲ့လိုစားကျင်လာတော့ကိုကျင်တရားတွေဟာပြက်ပြားလာပြက်ပြားလာတဲ့အခါမှာအေးမိသားစုမှာဒီအမျိုးသားတွေကကြိုးစားပြီးတော့အလုပ်လုပ်ပြီးတော့ရှာပွေလို့အလိုက်တဲ့ပစ္စည်းဥစ္စာကိုအရင်တော့ပြစ်တယ်ပန်းတွေဝယ်တယ်အိုးစားတွေဝယ်တယ်ဒီဇိုင်းလှလှထွက်တိုင်းဝယ်တယ်ဖက်ရှင်တွေလုပ်တယ်လုံးသမ्याဟာ ခုနကကျိုးကျစ်ချသမ्याကိုမြေခွေးမှစားပြစ်တယ်လို့ပဲเนาะရှာပွေသမ्या ပစ္စည်းဥစ္စာတွေကိုအကုန်လုံးသုံးဖြစ်လိမ့်မယ်တဲ့နောင်ကြလို့ရှင်သုံးဖြုံးပြစ်လိမ့်မယ်အဲ့ဒါလို့သုံးဖြုံးပြစ်တာမျိုးเนาะဒါတွေနောင်အနာကကြတော့ပူပူပြီးတော့များလာမယ်များလာမယ်ရှာသမ्या ကျစ်ချသမ्या ကျိုးတွေကို ယောက်ျားလှုပ်တဲ့ပုဂ္ဂိုလ်ကရှာပွေပြီးတော့စုဆောင်းတဲ့ပစ္စည်းဥစ္စာမှန်သမျှကိုသုံးဖြုံးပြီးတော့ပြစ်လိုက်မယ်ဒီလိုဟာမျိုးလောကမှာဖြစ်ပွားလာလိမ့်မယ်လို့ဒီဒါကိုအကြောင်းပြုပြီးတော့ဒီအိမ်မက်မက်တာလို့မြတ်စွာဘုရားကဒီလိုမိတ်ရှိပါတယ်ဒီအိမ်မက်ကြောင့်သင်္မင်းကြီးမှာတော့ဘာမှဘေးရန်အန္တရာယ်ဖြစ်စရာမရှိဘူး นอนหลุล้อก็ซ้อยุ่ละได้คําดีอณีท้าမျိုးนี่ဖြစ်ပေါ်လာနိုင်တယ်လို့သူတို့ဆိုတာเนาะအဲ့ဒါနဲ့ပဲသူကရှစ်ခုမြောက်အိမ်မက်ကိုမြတ်စွာဘုရားကိုရှောက်တယ်သူလှည့်လည်ကြည့်တယ်ဗျာတဲ့အိမ်မက်ထဲမှာကြည့်တော့ဘာတော့တွေ့တော့ဆိုမင်းရဲ့နန်းတော်တကားမှာအဲ့ဒီမင်းရဲ့နန်းတော်တကားနာမှာရေအိုးတွေတန်းပြီးတော့ချထားတာအများကြီးပဲ ရေအိုးတွေအများကြီးတန်းပြီးတော့ချထားတယ်ထင်ပါနော်အဲ့ဒီရေအိုးတွေဝိုင်းဝန်းဝန်းရံချထားပြီးတော့အလဲကောင်းမှာရေပြိနေတဲ့အိုးကြီးတို့ထားဘေးမှာလည်းပဲရေမရှိတဲ့အိုးတွေအိုးအလွတ်တွေကိုဘေးကရံထားတယ်အဲ့ဒါလို့ရေပြိအိုးကိုဘေးကနေပြီးတော့ရေမထည့်ရသေးတဲ့အိုးတွေရံထားတာကိုတပည့်တော်တွေ့ရတယ်ဗျာတဲ့အဲ့ဒီမှာအရာလေးမျက်နာကလူတွေ လူတွေဟာရေတွေခတ်လာကြတယ်အိုးတွေနဲ့ရေတွေသဲလာကြသဲလာပြီးတဲ့အခါမှာအလဲကောင်ချထားတဲ့ပြည့်နေတဲ့အိုးတွေကြီးပဲလောင်းထဲကြတယ်တဲ့ရေမရှိတဲ့အိုးတွေကိုတစ်ခါဘယ်သူမှမလောင်းဘူးတဲ့ရေမရှိတဲ့အိုးတွေကိုရေပြည့်နေတဲ့အိုးတွေကြီးပဲလောင်းထဲနေကြတာကိုသူမြင်သူလူဆန်းဆန်းပဲဒီလူတွေကနော်ရေပြည့်တဲ့အိုးတွေပဲထပ်လောင်းထဲနေကြတယ်တဲ့ရေမရှိတဲ့အိုးတွေကိုဘယ်သူမှမလောင်းကြဘူးတဲ့
English by strangers, English are only told him. Pomian Gong Gong lady, yet had a pet. Eddie Pomian Gong Gong lady, them. Causima by yet had also. The wise fool. The wise fool, Yanzi, the Lumai Mia, so we know. Adin Yanzi, the Lumai Mia, Lu Amia, so the Causi Line,
Yetare, Salani de Ku, Papuri. Eri Salanima, Luri had the Rogo, Tusane, and Etamishi. No thing can so re, Juali. Eri man needed Luria, the Rogo, Tusan. Paluja Roso, Luli out, the main alma, eight nature. Eight nebido, cheat out there, two Tusan and the Rua, cheat out there. They out cheat out, they out shepherd, eight nature. Eight nature. Hello, Shepido, Ludi, eight nijanam, you know. Paye the Memurandi of a mini sibiro, eina piato, Ludi ha chiraudi, the one that we shepido, eight nijanam, you know, ha diludi, two sunlight, a balo nijanawane. So we do, Yemoa consembido, menu dinab halo nijanaro. Palo nijanaro, Genaro Moya Majalo, debe honor. Family come in my motor lamb shoe, minu palo nato. Pure cajero. How dare general? A low lochemane, dime general, coach it out, mammy jar of hure. The only day of shepido, ain't nijareca, coach it out, mammy lure. Ero, paying yet the mudanga, call it the yenye, oh, erelula. General, low lochemane, coach it out, mammy. Beluluam, Beluta, Mangum, the Ainijan. Or era so in Minu, Akuni, Bessam Bim Lans, Biva Me, General, Wamia Wana Bim. Come out, Bessam Bim, General Rushit, Kuchit Alco, Piandui, on Kamia, Shabimala, Shabim. Call me, sir, widow. Me, I did Jabogo, you widow. Shoken a child like the car. Naro, chit out you later. Now the car child, shoken as a Ericon, Naro, chit out you do. ကိုချီတောင်းတဲ့ကိုဖြစ်သွားကြအဲ့ဒီကြတော့ခြေစွတင်တာခင်ဗျာသိခြေစွတင်တာကျတို့နှုတ်ဆိုအိမ်တော်ပြန်မှာမဟုတ်ဘူးတဲ့အဲ့ဒီမှာအဲ့ဒီဘယင်းရဲ့အရာရှိအစိုးရအမှုတန်းကဝန်တန်းကနေပြီးတော့ဩတကယ်ယူတဲ့ကောင်းလေးပါလားတဲ့ကောင်းလေးတညင်ညင်တကယ်တော့ယူချင်အောင်ဆောင်ကြတာတဲ့နောက်ပိုင်းဇာလံပေါင်းတဲ့အခါကြတော့အဲ့ဒီရောလူတွေတမင်းအယူလောက်ကြတာပေါ့နော် တမင်းအယူလောက်ကြတယ်အဲ့ဒါလို့နော့သင်္ကန်ရွာလူတွေကဘာဖြစ်လို့အယူလောက်တယ်လဲလို့ဆိုတာဇာပေါင်းကန်းကြတော့သူကပြောတယ်ဘယင်းကြီးကဒီလမ်းကထွက်လာဖို့ရအတွက်သူကစုံစမ်းခိုင်းလိုက်တာအဲ့ဒီလူကမျက်စိပြီးဒီလမ်းကိုစုံစမ်းခိုင်းတယ်ဒီလမ်းမေးမှာရှိတဲ့လူတွေကဘယ်လိုလူတွေလဲဆိုတာဘယင်းကြီးသိအောင်သူကလားစုံစမ်းတာလားစုံစမ်းတော့ယူချင်အောင်ဆောင်လိုက်တော့ ဟာဒီကလူတွေကအယူတွေကြီးပဲသူတို့စီလာလို့မဖြစ်ဘူးဆိုလမ်းကြောင်းပြောင်းသွားအဲ့ဒါကြောင့်မလို့ယူချင်အောင်ဆောင်ရတာဟာတဲ့ဒီလမ်းမှာဘယင်းစစ်တပ်ဖြတ်သွားပြီဆိုရင်တော့အိမ်ရွာရှိတာတွေကုန်ပြီတဲ့သူတို့ရိတ်ခါတယ်အဲ့ဒါကြောင့်မလို့မလာအောင်ယူချင်အောင်ဆောင်နေဆိုတော့ The wise fool ဆိုတဲ့ဇာလန်းလေးဟာအတော်စိတ်ဝင်စားစရာကောင်းတယ်စာအုပ်ရဲ့နာမည်က English by Strangest တော်တော်စိတ်ဝင်စားစရာကောင်းတဲ့ဇာလန်းလေးတွေကိုအိတ်ဆောက်အောင်မှာရေးထားတယ်အဲ့တော့အဲ့ဒါလိုပဲเนาะထူးထူးဆန်းဆန်းနေခုဒီလူတွေကလည်းပြည့်ရေးပြည့်နေတဲ့အိုးကိုပဲထပ်ဖြည့်ပြီးတော့ရေမရှိတဲ့အိုးကိုလောင်းတဲ့လူမရှိဘူးလှဲ့တောင်မကြည့်ဘူးရေတွေကလည်းအားလုံးစီးထွက်နေတာလောင်းတော့မယ်အဲ့ဒါကိုတပည့်တော်မြင်နေပြားတဲ့မြင်မှတ်တယ်ဘာမှပြတ်နိုင်တော့ဆိုဒါလည်းပဲနောက်အနာဂတ်ကျမှပြ
ဒီဩဇာတတ်တွေရုပ်လျော့ပြီးတော့စိုက်လို့ပြင်းလို့လဲအောင်မြင်ကြမှာမဟုတ်ဘူးမအောင်မြင်တော့တိုင်းပြည်မှာအုပ်ချုပ်တဲ့မင်းတွေဟာဒီဆင်းရဲလွမ်းပါလာလိမ့်မယ်တဲ့ဆင်းရဲလွမ်းပါလာတော့အဲ့ဒီမှာအစိုးရเนาะအုပ်စိုးနိုင်တဲ့ပုဂ္ဂိုလ်အုပ်စိုးနိုင်တဲ့ပုဂ္ဂိုလ်ဟာသူ့ရဲ့ဘန္တာတိုင်းမှာဝေသိမ့်ချီ ချမ်းသာလိုက်မယ်အဲ့တော့သိမ့်ချီချမ်းသာတဲ့ဘယင်ကအုပ်ဆိုးလာတဲ့အခါမှာအေးတိုင်းသူပြည်သားတွေကဆင်းရဲလာကြဆင်းရဲလာတော့ရှိသမျှလူတွေဟာဘာလုပ်ကြတော့ဆိုသူကဒီကိုယ်အလုပ်ကိုလုပ်ဖို့ရတယ်မလုပ်နိုင်ကြတော့ဘူး လူတွေဟာဒုက္ခရောက်လာတဲ့အခါကျတော့ကိုယ့်အလုပ်တွေကိုဘေးဖယ်ထားပြီးတော့ဒီဘယင်မင်းရဲ့အလုပ်တွေကိုလုပ်ကြရတယ်
ပန္နာကိုဖြစ်စည်းတဲ့အလုပ်တွေကိုသူတို့လုပ်ကြတယ်။ကောက်ပဲတိနန်းနေစိုက်ပြူရလာတာရိတ်သိမ်းရိတ်သိမ်းပြီးတော့เนาะအကုန်လုံးဟာဒီရှားသမျှဟာတွေအကုန်လုံးကိုမင်းရဲ့ပန္နာထဲမှာပဲအကုန်ထည့်ကြတယ်။မင်းပိုင်တဲ့ခြေတဲကိုပဲအကုန်ထည့်ကြတယ်။ကိုယ်အိမ်မှာတော့ဟောင်းလုံးဖြစ်နေတယ်ဗျာမရှိဘူး။အဲ့ဒါတွေကိုဘယ်သူမှလှည့်မကြည့်အောင်ဘူး။ဘယင်းရဲ့ခြေတွေပြည့်တဲ့ ပြေးပြီးသားကြီးတွေထဲမှာကြီးပဲထပ်ပြီးတော့ပို့နေကြရတယ်တဲ့အဲ့ဒါလို့ပို့ရတာမျိုးတွေနောက်တစ်ချိန်ကျတော့ဖြစ်လာလိမ့်မယ်ဟောပြစ်လျမ်းနေတဲ့ဘယင်းမင်းကိုသာလေဆက်တပြီးတော့ဆင်းရဲတဲ့အိမ်တွေမှာဘာတစ်ခုမှမရှိဘူးဒီအကုန်လုံးဟာအိမ်နဲ့ဟောင်းလောင်းဒီလိုဖြစ်နေတဲ့အနေအထားမျိုးတွေနောက်တစ်ချိန်ကျတော့ဖြစ်ပေါ်လာလိမ့်မယ်ရေပြည့်နေတဲ့အိုးကိုသာထပ်လောင်းနေကြတယ်လို့ပ
ပြင်ပန်းနာကိုပဲဖြစ်တင်ပေးနေကြတယ်ဆိုတာဟာနောက်တစ်ချိန်ကျတော့ဖြစ်ပေါ်လာနိုင်တယ်ပေါ့အဲ့ဒီဖြစ်ပေါ်လာမဲ့အနေထားအတွက်ဒီအိမ်မဲ့မျိုးကိုမက်တာဖြစ်တယ်တဲ့တင်မင်းကြီးမှလည်းဘာတစ်ခုမှဒီအိမ်မဲ့ကြောင့်ဖေးရဖြစ်ပေါ်လာနိုင်ကြမရှိဘူးလို့ရသော်ဗျာကဒီရှိခုမြောက်အိမ်မဲ့ကိုအခုလို့ဖတ်ကြားခဲ့တာဖြစ်တယ်ပေါ့ရသော်ဗျာကအနာဂတ်မှာဖြစ်ပေါ်လာ
longa yiha, chini ya, dido chini mu, sai lani de suraha. Godala mini, ame ya, ame chow pitaro, mohu, pipola raro, the charge on yon, pita pite. Ame chow, dilubiara, mohu, ero, ame medelu, pitinzia, mohu bo. Gane pipon it, chini muria, lu longa jima, kabama, dilu chini zurine, chungunia, nia muria. Mashibulu, Masunai Mu, the Zaraza, Yabia Biro, Lana Zia, Sirelo, Dilu Madaja Biro, E Loga Yisura, Kulu, Chini Murine, Jundriare, Keka Murisua, Shira, Pianoja, the Dita, we got the Achizo, Ata Biro, Mimiru Guama, the Yarama, Chendon Lina Jama, La Pide, the Yaramago, Gora and Chendon Biro, the Yane and Yi, Kudu, the Yapshibong, Dodri, Josaja, Mapsidelo. Cozy, cozy, the Wajabi, Kudu de Apsibon, Josa Atom Nayabasi on the tea. Oda, Oda, Chana, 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 Chana,